အေရာရီတိုင်းပန်းတနော်မြို့နယ်မှာဖြစ်ပွားခဲ့တဲ့ရဲတပ်ဖွဲ့နဲ့ပြည်သူတွေကြားတနက်ပြစ်ဖောက်မှုပြိပခါမှာလူတအူဓာတ်ဒဏ်ရာရရှိခဲ့ပါတယ်လင်းဆက်အောင်ကသတင်းပေးပို့ထားပါရရှင်မြန်မာနိုင်ငံပြည်သူရဲတွေကအင်အားပေါင်းမြောက်များစွာနဲ့ရဲစွာထမ်းမှလာပြီးတော့လှုပ်ချင်တိုင်းလှုပ်မှွေချင်တိုင်းမှွေနှောက်ချင်တိုင်းနှောက်နေတာစီအေရာဝတီတိုင်းပန်းတနော်မြို့နယ်ခနွဲကပိုကျေးရွာအုပ်စုခနွဲကပိုရွာမမှာဖေဖော်ဝါရီလ3ရက်နေ့ညပိုင်းကရဲတပ်ဖွဲ့နဲ့ဒေသခံပြည်သူလူထုနှစ်ဖက်အပြန်အလှန်တိုက်ခိုက်မှုတွေဖြစ်ပေါ်ခဲ့ပါတယ်ဒီဖြစ်စဉ်အတွင်းရဲတပ်ဖွဲ့ဘက်ကတနပ်ပစ်ပေါက်မှုများပြုလုပ်ခဲ့ပြီးဒေသခံရွာသားတူးဟာလည်းဓာတ်ထိုးခံခဲ့ရတဲ့ဒဏ်ရာကြောင့်ပန်းတနော်ပြည်သူစေယုံကြီးမှာအရေးပေါ်ကုသမှုခံခဲ့ရပါတယ်။ရေသုံးရောက်ကကျွန်တော်တော့ကတ်လာပြီကတ်လာပြီးတော့ကျွန်တော်မပါဘူးဘာညာအဲ့လိုတည်းပြောတယ်ကျွန်တော်တော့မသိဘူးဘာပြောလို့ပြောမှမသိရကိုမမပါဘူးမသိတဲ့အခါမျိုးကြတော့အဲ့တော့ကတ်လာပြီးကြောက်ကလေးပဲကြားရတာလေအဲ့ခလုတ်တာနဲ့ကျွန်တော်ထိုးပါတယ်ဖိုးလာမင်းကုမ္ပဏီပိုင်ဆိုင်ဥကျင်ကျင်းလောက်ကန်ခွင့်ရရှိထားတဲ့ဆိုတဲ့အင်းတွေတဲ့ကိုဒေသခံပြည်သူလူထုကဝင်ရောက်ငါးဖမ်းခဲ့ကြတယ်ဆိုတဲ့အချက်နဲ့ပြီးခဲ့တဲ့ဇန်နဝါရီလကအမှုဖွင့်ခံခဲ့ရသူတွေကိုရဲတပ်ဖွဲ့ကဖေဖော်ဝါရီ3ရက်နေ့နံနက်ပိုင်းမှာဝင်ရောက်ဖမ်းဆီးခဲ့ပါတယ်။အဲ့ဒီနေ့ညပိုင်းမှာပဲမြို့နယ်ရဲတပ်ဖွဲ့မှဦးဆောင်တဲ့လုံခြုံရေးတပ်ဖွဲ့ဝင်50နီးပါးဟာကြံစည်နေသေးတဲ့သူတွေကိုဖမ်းဆီးဖို့ဆက်လက်ကြိုးစားခဲ့တာကြောင့်ဒေသခံပြည်သူလူထုနဲ့ထိတ်တိုက်တွဲဆုံမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒီနေ့တောင်းလို့ကျွန်တော်တို့အဲ့မှာဟိုမှာနောက်မှာဆရာခေါ်ပြီးဆဲထိုးတဲ့လူကလည်းထိုးရတယ်။နောက်ခွေးကတန်းတို့ဆိုတဲ့ကောင်မလေးလေ။ဟိုဖမ်းခံတဲ့ကောင်လေးကမအေးရလဲ။အဲ့မှာမူးလို့ပြစ်လဲအဲ့မှာဆရာခေါ်ပြီးဆေးထိုးရတယ်အဲ့မှာအကောင်လုံးကြောက်ကြတာလူတချို့လူတွေဆိုအိမ်ကအိမ်ပြန်အောင်မထွက်ရကြဘူးတနတ်တန်ကြတော့ကြောက်ကြတာပေါ့ပုံတော့ကဒီနေရာမကောင်းတဲ့အမှောင်တွေမျိုးဆိုပေမဲ့ဒီလိုတနတ်တန်ကြတဲ့လူကြတိတ်မကြောက်ဘူးနောက်ပေါ်တဲ့ခလေးတွေကြောက်ကြတာပေါ့တနတ်တန်ကြတယ်ဆိုတော့ပြေကြအိမ်တော်တွေမှာငိုကြအပြောင်းဆန်တယ်ဆိုတော့ရက်တဖွဲ့ဝင်တွေကိုမင်းမြန်တားဆီးခဲ့တဲ့ကြေးရွာတာဝန်ရှိသူတူကတော့တနတ်ထောက်ချင်းချောက်မှုကိုခံခဲ့ရပါတယ်ဟောဆိုင်ငယ်နေစီတုံးနေတဲ့ကျွန်တော်ဝိုင်းထိုးထားပြီးတော့ကိုစကံကိုဆိုင်းနာနေတနက်နဲ့ကျွန်တော်ချိန်ထားပါတယ်။သူ့နောက်မှာလည်းရဲတွေပါတယ်။ဖေအောင်မေပါလို့ရတယ်ကျွန်တော်ပါလို့တာမင်းနဲ့ရွာထဲမှာရုပ်ရဲဖေဘာဖြစ်လို့လဲကျွန်တော်ကမေးတယ်ပေါ့နော်။မေးတဲ့ဟာဘာဖြစ်တာမလို့မေးဖေဖေငါပစ်လိုက်မယ်ပဲပြောတယ်။အဲ့ဒီတော့လည်းမထူဘူးသူတို့တွေကကုမ္ပဏီကိစ္စဥကျင်ကြီးကုမ္ပဏီနဲ့ပတ်သက်လာရင်ရွာသားကိုစီးမယ်ဖမ်းမယ်ဆိုတာပဲဆိုတော့ကျွန်တော်တို့ရွာလေးမှာကြီးလန့်စားစားနဲ့ရဲလန့်ပြေးနေပုန်းနေရတဲ့ဘဝမျိုးတွေရောက်နေ။သူတို့အမှုကိုကြောကြတာကဘလူးပဲဘလူးပါမှုဘလူးပဲပါမှုဆိုတာမသိလူတဲ့လူဆွဲကုတ်သွားတာ။ရွာထဲဝင်ရောက်ဖမ်းစီးတာမဟုတ်ကြောင်းနဲ့ရွာသားတွေကသာစက်တင်အကြမ်းဖက်တာဖြစ်ကြောင်းရဲတပ်ဖွဲ့က DBB ကိုပြောပါတယ်။7နာရီပေါ်လာမှထွက်တယ်။7မိနစ်လောက်ဖွဲရှိသေးတယ်။ရွာထဲရောက်မှရှိသေးတယ်။တက်ကင်းဖွဲ့တို့ရွာထဲကတခုနေတယ်။ပေါ်ခိတ်ပြီးတော့တံမုန်းလေးပါတီးတက်ပြီးတော့ဒုတ်ဒီဒီဘွားရင်နဲ့ပြစ်လက်လက်တွေကညှိမဝိုင်းပြီးတော့လိုက်ကြတာ။ဒါဆိုကျွန်တော်ဒီဘက်ဖွဲ့တွေကအကုန်ဆုတ်ဒီဘေးနဲ့ဆုတ်လိုက်နောက်ဆုံးကိုလူတွေကိုထိလေးဘွားရီပိုင်းနဲ့ထိတာတော့အနောက်ဆုံးတော့မဟုတ်တော့တဲ့ချက်ထောင်ပြပြောမှာအဲ့လိုစုခွဲလာတယ်အခြေအနေရောအဲ့လိုခုလက်ရှိမှာတော့ခနဲကဘိုနယ်မြေရဲစခန်းမှာလုံခြုံရေးရဲတပ်ဖွဲ့ဝင်အများပြားရောက်ရှိနေပြီးမူပင်ခရိုင်ရဲတပ်ဖွဲ့မှကိုတိုင်ကိုကဲကြီးကြဲမှုတွေပြုလုပ်နေကြောင်းသိရပါတယ်ခင်ဗျာကျွန်တော်ကလင်းဆက်အောင်ပါ